Hello everyone. Success English Language School နဲ့ကြိုဆိုပါရစေ။ဒီနေ့ကျွန်တော်က English ကိုအခြေခံမှစပြီးတော့လေ့လာနေတူတယ်။နောက် self study လုပ်ချင်နေတူတယ်။ဒါရည်ရွယ်ပြီးတော့ဒီ video လေးကိုမျှဝေပေးခြင်းဖြစ်ပါတယ်။အဲ့တော့ဒီနေ့ကျွန်တော်မျှဝေပေးမယ့်အကြောင်းအရာလေးကတော့ present simple tense ကိုမျှဝေပေးမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်နဲ့အတူတူလိုက်ကြည့်လိုက်ရအောင်နော်။အဲ့တော့ present simple tense present simple လို့ပဲပြော simple present လို့ပဲပြောတူတူပဲနော်အဲ့တော့ present simple တဲ့ကျွန်တော်တို့အားလုံးသိပြီးတာ verb 1 okay verb 1ကိုဘယ်နေရာမှာသုံးလဲ the simple present tense is the mostly used များသောအားဖြင့်သုံးလေးရှိတယ် for three things အရာဝတ္ထု၃ခုမှာများသောအားဖြင့်သုံးလေးရှိတယ်ဘယ်နေရာတွေမှာ number 1 to describe ဆိုတော့ဖော်ပြမယ် things အရာဝတ္ထုလေ that is permanent အမြဲတမ်းဖြစ်နေတာ or ဒါမှမဟုတ် unchanging အတူတူပဲနော်အမြဲတမ်းဖြစ်ပြနေတဲ့အရာတွေမှာသုံးမယ်Now, number 2, to describe sort of problem. How often something has been. The zone the who are benefit should is problem. Number 3, to talk about schedule event. The schedule is a season. Events of a period, a season, a period in a better year. Okay, is a man in a Gilaya. He loves to to play basketball. Basketball because our own cái nào he goes to school သူကျောင်းသွားလေးရှိတယ်ဒါသူရဲ့အလေးထားတယ်နော်အလေးထားတယ်cái nào simple present always ဆိုတာအမြဲတမ်း never ဘယ်တော့မှ often နော်တခါမကြာခဏဆိုလို့နော် sometimes တခါတလေ usually များသောအားဖြင့်ဒါရနဲ့တွဲပြီးတော့သုံးမယ်ကဲမှကြည့်အောင်Sue ကလည်း always ဆိုတော့အမြဲတမ်း gets to work early အလုပ်ကိုစောစောရောက်လေးရှိတယ်လို့ပြောတာနော် gas to ဆိုတာရောက်တာပြောတာအလုပ်ကိုစောစောအမြဲတမ်းစောစောရောက်လေးရှိတယ်အဲ့မှာ not မရေးရဘူးလေ suit gas always ဆိုပြီးတော့မရေးရအောင် okay number 2 we often ကျွန်တော်တို့ကမကြာခဏဆိုလို့ sleep late အဲ့တော့အဲ့ရဝင်တာနောက်ကျလေးရှိတယ် on weekends ဆိုတာစနေတနင်္ဂနွေတွေအဲ့တော့စနေတနင်္ဂနွေတွေမှာကျွန်တော်တို့ကများသောအားဖြင့်အဲ့ရဝင်တာနောက်ကျလေးရှိတယ်အဲ့မှာဆို not မရေးရဘူးလေ we sleep often ဆိုပြီးတော့ပြောင်းပြန်မရေးရအောင်။နောက်တစ်ခု I usually ကျွန်တော်အများဆုံးအဖြစ် drive to work အလုပ်ကိုကားမောင်းသွားလေးရှိတယ်။ပြောချင်တာအလုပ်ကိုကားနဲ့သွားလေးရှိတယ်။ but ဒါမဲ့ I sometimes walk တခါတလေတော့လမ်းလျှောက်သွားတယ်။ဒါသူရဲ့အလေးထားတယ်။အဲ့တော့ for one တွေကိုဘယ်နေရာမှာသုံးလဲဆိုအလေးထားတယ်နော်ခန်းစားချက်တွေလောက်တက်ကြောင်းနော်စသဖြင့်ဒီလိုအခါတွေမှာသုံးတယ်အဲ့တော့ကြည့်အောင် Julia never eats breakfast နော်အဲ့တော့ Julia never ဆိုတော့ဘယ်တော့မှ eat ဆိုတော့စားလေးမရှိဘူး breakfast ဆိုတော့မနက်စာကိုစားလေးမရှိဘူးเนาะ Okay အဲ့တော့ဆက်ကြည့်လိုက်အောင်ဒီ exercise လေးတူတူလုပ်ကြည့်မယ်number 1အနေနဲ့ right ရေးပေးပါ these verb ဒီ verb တွေကိုရေးပေးပါ as ဒါမှမဟုတ် es လေးပေါင်းပြရမယ်ခဲမှာကြည့်အောင်read ဆိုတော့ reads reads နော် she reads he thinks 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 နောက်တစ်ခု it flies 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 နောက်တစ်ခု he dance dances dance now she has now finish finishes နော် finishes ဒီလိုသုံးပေးမယ်Okay, number 2 complete ပြည့်စုံရေးပြပါစာကြောင်းတွေကိုပြည့်စုံရေးပေးမယ် use these verb ဒီ verb တွေကိုသုံးပြီးတော့ရေးပေးမယ် wash ဆိုတာတော့ဒါစေးကြောတာပေါ့ပကံတို့စသည်ဖြင့်ဆို wish ဆိုတာတော့ဒါတွေကိုသုံးမယ် open ဖွင့်တယ် speak ဒါတော့စကား language တွေမှာအထူးသဖြင့်ပြောတယ်ပေါ့နော်စကားပြောတာတော့ဘာလို့ while ဒါတော့စူပွတ်တာနော်အမေစူတာပြောတာမဟုတ်နော်စူပွတ်တာ meet ကတော့တွေးဆုံတာnumber 1ကိုကြည့်အောင် John နဲ့ four languages ဘာသာစကား၄မျိုးအဲ့တော့ John speaks speaks နော် John speaks four languages number 2 banks ဘဏ်တွေအားလေ usually များသောအားဖြင့် at 9 o'clock 9 နာရီ in the morning မနက်9 နာရီမှာဘာလုပ်လို့ရှိတယ်ဆို open banks မှာအများမို့လို့ open open ပဲနောက် number 3 my jobငါရဲ့အလုပ်က is very interesting အရင်စိတ်ဝင်စားဖို့ကောင်းတယ် a lot of people လူတွေအများကြီးနဲ့ကျွန်တော်ကပါတယ် meet တွေ့လေရှိတယ် I meet a lot of people number 4 Peter ဆိုတော့ his hair သူ့ရဲ့စပင်ကို everyday နေ့တိုင်းဆိုတော့ WASHES worship Peter နေ့တိုင်းသူ့စပင်ကို
သူစပင်ကို short လေးရှိရဆိုသူခေါင်း short လေးရှိတယ်လို့ပြောနေ့တိုင်းခေါင်း short လေးရှိတယ် number 5 water boils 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 အဲ့တော့ water ရေက at 100 degree celsius 100 degree celsius မှာစုတယ်0 degree မှာခဲတယ်နော် water boils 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 ကဲလို့ပြန်ပြောကြည့်မယ် John speaks 4 languages banks usually open at 9 in the morning my job is very interesting I meet a lot of people number 4 Peter washes his hair every day number 5 water boils at 100 degrees celsius okay okay number 3 write sentences စာကြောင်းတွေကိုပြည့်စုံအောင်ရေးပေးမယ် from these four ဒီ verb တွေကိုဒီစကားလုံးတွေကိုသုံးပြီးတော့ put the verb တွေကိုထားပေးပါ in the right form မှန်ကန်တဲ့အစီအစဉ်တိုင်းထားပေးမယ်သူကပြောက်တော့ပေးထားတယ်ဒါကိုကပြန်ရေးပြရမယ် number 1ဆိုရင် Sue always arrives early နော် Sue always arrive မှာ s လေးပေါင်းရမယ် arrives arrive Sue ကတယောက်တည်းမို့လို့နော် Sue always arrives early number 2 Julia always enjoys enjoys as ပါမယ်နော် enjoy မှာ as ပါမယ် enjoys parties number 3 Jenny always wears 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 Jenny always wears nice clothes number 4 children usually like chocolate children usually like chocolate ကလေးတွေအများသောအားဖြင့် chocolate ကြိုက်လေးရှိတယ် number 5 I often play basketball after work ကျွန်တော်ကအလုပ်ပြီးရင် basketball ကစားလေးရှိတယ်လို့ပြောတာ I often play basketball after work ဟုတ်နော် okay နောက်တစ်ခုဆက်ကြည့်လိုက်အောင် positive ဆိုတာဟုတ်ကြောင်းပြောတာအဲ့တော့ဟုတ်ကြောင်းမှာဆိုရင် I ရဲ့ we ရဲ့ you ရဲ့ they ရဲ့ verb ကိုဒီတိုင်းပဲရေးမယ်နော် work like do have he ရဲ့ she ရဲ့ it ကိုကြတော့ works နော် likes does ဒီလိုသုံးမယ်ဒါ positive ဟုတ်ကြောင်းမှာ negative အငြင်းမှာဆိုရင်နော် I we you they ကို don't ဒါမှမဟုတ် do not တူတူပဲနော် don't နဲ့ညင်မယ် he ရဲ့ she ရဲ့ it ကို doesn't နဲ့ညင်မယ် does not ပေါ့ do ရဲ့ does ရဲ့ did ရဲ့အနောက်မှာအမြဲတမ်း verb 1လိုက်တယ်အဲ့တော့ work like do have ဒီလိုပဲဖြစ်မယ်နော်ခဲမှာကြည့် I drink coffee ကျွန်တော်က coffee တောက်လို့ရှိရ but I don't drink tea လက်ဖက်ရည်တော့တောက်လို့မရှိဘူးဒါတော့ you don't work မင်းကအလုပ်ကိုကြိုးကြိုးစားစားနဲ့လုပ်လို့မရှိဘူးဒါတော့ the weather is usually nice ဂျာတိတို့ကများသောအားဖြင့်တာယာလေးရှိရ it doesn't rain very often မိုးမကြာခဏဆိုတော့ရွာလေးမရှိဘူးလို့ပြောတာremember မှတ်ထားဖို့လို့ I don't like Fred ကျွန်တော်က Fred ကိုသဘောကျတယ် and be a Fred doesn't like me Fred ကကျွန်တော်ကိုသဘောမကျဘူး Fred ကျွန်တော်ကလည်း Fred ကိုသဘောမကျတော့ Fred ကလည်းကျွန်တော်ကိုသဘောမကျဘူးအဲ့တော့ not မရေးရဘူးလေ Fred don't like ဆိုပြီးတော့မရေးရဘူးကျွန်တော် might ထားတယ်ကျွန်တော်ရဲ့ခါ doesn't use ဆိုတော့သုံးလည်းမရှိဘူး marked gas တော့ gas အများကြီးသုံးလည်းမရှိဘူးပြောချင်တာ gas သိမ့်မစားဘူးလို့ပြောတာ C ဆိုရင်တော့ C သိမ့်မစားဘူးပေါ့ဒီလိုပေါ့။ဒါမှဆိုရင် not မရေးရဘူး my car don't use ဆိုပြီးတော့မသုံးရအောင်။ဘာလို့လဲဆိုတော့ my car တရားတစ်ခုတည်းမို့လို့ပါတယ် doesn't ကိုသုံးပြရတယ်။ကျွန်တော် Paul doesn't usually have breakfast Paul ကများသောအားဖြင့်မနက်စာစားလေးမရှိဘူး။ဒါမှဆိုရင် doesn't has လို့မသုံးရအောင်။ Paul ပဲ Paul ပါတယ် Paul ကတယောက်တည်းမို့လို့နော် has ကိုသုံးမယ်မရဘူးဘာဖြစ်လို့လဲဆိုတော့ do ရဲ့ does ရဲ့ did ရဲ့နောက်မှာအမြဲတမ်း verb 1လိုက်နေတဲ့အတွက်ကြောင့် have have ပဲသုံးပါတယ်စားတာတောက်တာကို have have နဲ့သုံးရင်ပို့ပြီးတော့ယဉ်ကျေးစေတယ်အဲ့တော့ he doesn't do his job very well ဘေကသူ့ရဲ့လုပ်ကိုကောင်းကောင်းလုပ်လို့မရှိဘူးအဲ့မှာဆိုရင်အရှိရပါတဲ့ doesn't က having verb အနေနဲ့သုံးထားတယ် doesn't အနောက်က do က main verb အနေနဲ့သုံးတာဟုတ်နော်အရှိရdoes not doesn't having verb အနေနဲ့သုံးပြီးတော့အနောက်က do က main verb နဲ့အကယ်သူကအလုပ်ကိုကောင်းကောင်းလုပ်လို့ရှိရဆိုရင် Bill does ဖြစ်မယ် Bill does his job very well လို့ဖြစ်မယ်နော်အဲ့တော့ဒီနေ့
exercise နဲ့ပတ်သက်ပြီးတော့နောက်ထပ် video မှာပြန်ပြီးတော့တွေ့ကြမယ် question တွေရော question လုပ်နည်းရဲ့ present simple နဲ့ပတ်သက်ပြီးတော့ positive negative exercise တွေနဲ့ question လုပ်နည်းတွေရောနောက်ထပ် video မှာကျွန်တော်တို့ပြန်ပြီးလေ့လာကြမယ် okay see you next video okay bye